สริยะต้องถุยเจนดันเสียรออิติยารอยิ่งกูมหาจารย์มีมนาจารย์จารย์ดีเตยาปัญชินพิจารมุตองตาเป็นยุมยาสวาเตยาสินกุรามยาจีกุณาวุอายุยูปิโรนโมตัตตะโตเจนญีญาวพยาบยากระโดดไล่จะบาอุสุนโมตัตตะสะกะวะโตอรหัตโตสัมมาสัมพุทธัสสะนโมตัตตะสะกะวะโตอรหัตโตสัมมาสัมพุทธัสสะตัตตะสะกะวะโตอรหัตโตสัมมาสัมพุทธัสสะขอเดียวนาดูว่าจิตรอชินเอกมหาปัญญามกุฏเสียรองพยาธิยันโตกุอุทัยมาทาบีขอเจ้านาจามาชิลิโตเจ้าเสียรองพยาธิเยตาที่ก้องดอมเกิดมูลานพยาลิงาสาวบุกุญิญญาพยาบยาเยบาบุสาวบีเตียวเวสาลัยเชียอาเตยาสาธิโกนากามัตตะณะลงทาปิปวามยาอัธุจะเมโลสุภังญิญญายောชิจะวิคุณตังอมิยะปะญีคุมนะมะสวยรอမျိုးတော်ယောဂီသူတော်ဆင်ပေါင်းတို့ယခုဟောချာယလတံတောနာချာချာယလတံတောမင်္ဂလာတရားတော်ကြီးကိုမဟောချာသိမိမနာချာချာသိမိမှာရှင်တော်မြတ်ဗုဒ္ဓရွှေနှုတ်တော်မှာမွတ်ကြတော်မူခဲ့သည့်မင်္ဂလာတရားမင်္ဂလာတရားတော်ကြီးမှာဒါနင်္စဓမ္မစရိယံစဂါထာကုမိယပဏ္ဏတကဝါဆိုင်ရာလင်္ကာတို့ကိုညီညာဖြားပြရွတ်ပပူဇော်ဒီတရားဝဲစလိုက်ကြရအောင်ဒါနင်္စธรรมสริยาสาญาตกานิสาติงกวาอนาอุสานิกัมมานิเอตังมิงคลังพุทธมังสุตังเสรณาภิสิลัลลุเตชะวิมยาลุนัยเสကိုယ်နောက်စိတ်ကြံမနိုင်မနဲ့သူစရိုက်တရားကိုရှင်းမလဲဆွေမျိုးပြီကိုပြက်ကမထနဲ့သင်္ဃဟာတရားဖြင့်ကြည်မြောက်လဲတန့်စင်ပြင်းမျိုးလူလူအကျော်သေဖို့ရဆောင်နေအရာမဘုရားဝါဒကဗာမင်္ဂလာရေအလုံးမဲ့လက်အောက်ချိနေချာထာမြတ်တာသောဣရိယပုတ်ဖြင့်သိချမ်းသာသူထိုင်ပြီးဟောချက်လက်တံသောတရားဓမ္မများကိုအာယုန်တမစိတ်မတော်ပဲဆက်လက်နာယုံမှတ်သားနိုင်ကြပါလိမ့်တို့အားလုံးယောဂီအပေါင်းဓမ္မပရိသတ်အပေါင်းသူတော်ကောင်းတို့တို့အားလုံးသောတရားဓမ္မအပေါင်းသူတော်ကောင်းတို့သည်ဘယ်သာသာဝင်နေပါလဲ
ေဗုဒ္ဓဘာသာဝင်ဆိုရင်ဘသူလမ်းစဉ်လိုက်ရမယ်ကောင်းပြီဒါဖြင့်ဒုဗျာရှင်ကုရမေဖရာဖြစ်တော်မူပြီးတော့ကျင့်လိုက်တဲ့ကျင့်စဉ်သရိယ၃ပါးရှိတယ်လို့မှတ်ရမယ်သရိယဘယ်နှပါးပါလဲအဲ့ဒီသရိယ၃ပါးဆိုတာကဘာတွေပြောတာပါလို့ပြောလို့မေးရင်သိချင်မှာပါတိဗုဒ္ဓတ္တသရိယတိကဘာလဲဗုဒ္ဓတ္တသရိယနှစ်ကညာတ္တသရိယနှစ်ကဘာလဲတော့ညာတ္တသရိယသုံးကလောကတ္တသရိယသုံးကလောကတ္တသရိယသရိယဘယ်နှပါးပါလဲပြန်ပြောကြည့်အောင်ဗုဒ္ဓတ္တသရိယညာတ္တသရိယလောကတ္တသရိယတဲ့သရိယဘယ်နှပါးပါလဲဟင်ကောင်းပြီဘုရားရှင်ကိုယ်တော်မြတ်ကြီးဒီဗုဒ္ဓတ္တသရိယဆိုတာသူကိုယ်တိုင်အရင်ဆုံးသစ္စာတိအောင်မကြိုးစားဘူးလားကြိုးစားသလားသူကိုယ်တိုင်သစ္စာတိပြီလို့မန်၅ပါးကိုအောင်တော်မူပြီးရှင်တော်မြတ်ဗုဒ္ဓသမ္မာသမ္ဗုဒ္ဓဖြစ်တော်မူပြီဆိုတဲ့အခါကျတော့သူတိတယ်လို့သူသစ္စာတိတယ်လို့တဘာဝိနည်းတတဝါတွေဆိုတဲ့ဆွေတော်မျိုးတော်တွေကိုလည်းပဲသစ္စာမသိစေခြင်းမူလားသစ္စာသိစေခြင်းလားဟေးသစ္စာသိစေခြင်းလို့ပဲဟေးဘယင်သုတ်တော်ဒနမင်းကြီးအပါအဝင်ဖာကမဲတော်အပါအဝင်မိရိတော်ဂေါတမီနဲ့တကဝါတော်ညီတော်နောင်တော်အားလုံးကိုတရားရည်အမြတ်စေတိုက်ကျွေးသစ္စာသဘောတရားတွေဟောပြောပူဇော်လို့ဖာကမဲတော်သုတ္တရဏမင်းကြီးလေဖြီးပြူအောင်မှာပဲယဟန္တာမဖြစ်ဘူးလားဖြစ်သွားသလားဒါညာတ္ထသရိယာဆွေတော်မျိုးတော်တွေကိုတရားနဲ့ပြန်ပြီးတော့ယေရှုဆက်တယ်နော်အေးတို့တက္ကရာဓမ္မတွေဟာလဲဗုဒ္ဓဘာသာဝင်တို့ပြီးပြီရှေ့ဦးစွာဖရာရဲ့သားတော်သမီးတော်များပြီးပြီသာသာအထက်တန်းစားဗုဒ္ဓဘာသာသစ်သစ်တွေဖြစ်ခြင်းနဲ့ဆိုရင်နံပါတ်၁ဗုဒ္ဓတ္တသရိယကိုယူ၍ကိုယ်အစ်စ်နဲ့ကိုယ်ဆိုတယ်လို့ပေါ့နော်ဟေးယောဂီတို့ဘုန်းကြီးတို့လည်းပဲလေဘာတိအောင်ကြိုးစားရမှာပါလဲသစ္စာတိအောင်ကြိုးစားရမယ်ဘာတိအောင်ကြိုးစားရမယ်ဟေးတရားတကတရားတည်းမှာဘယ်တရားသည်အရေးအကြီးဆုံးလဲလို့မေးရင်သစ္စာတရားဘယ်တရားဒီအကြီးဆုံးမလဲ။ဩဘာဖြစ်လို့သစ္စာတရားကိုအရေးအကြီးဆုံးလို့ပြောရပါလိမ့်မလို့လို့မေးရင်သစ္စာတိမာနိဗ္ဗာန်မြင်မာပြောပါရတော့သစ္စာတိမာနိဗ္ဗာန်မြင်မာအဲ့လိုနိဗ္ဗာန်မြင်မာတာလေဧတံမင်္ဂလမုဒ္ဓမံဧတံဤကဲ့သို့သစ္စာတည်သောပုဂ္ဂိုလ်သည်ဥဒ္ဓမမြတ်လစွာသောမင်္ဂလာမင်္ဂလာအစစ်အမှန်ကြီးဖြစ်သောမြတ်နိဗ္ဗာန်သို့ဟောတုမုတ်ချမတွေ့ရောက်ပါလိမ့်မယ်ဒါဖြင့်ငြိမ်းချမ်းသောဘဝကံရှိနေဖြစ်အောင်ကြိုးစားနိုင်မှတည်းလျင်ယောဂီတို့ဘုန်းကြီးတို့သည်မင်္ဂလာအစစ်ဖြစ်တဲ့လောကုတ္တရာမင်္ဂလာကြီးရလိမ့်မယ်လို့မှတ်ရမယ်နော်အဲ့လိုဒုက္ခကတိချုပ်ကြီးရာဖြစ်တဲ့မြတ်နိဗ္ဗာန်မင်္ဂလာအစစ်ကြီးဖြစ်ခြင်းနဲ့ဆိုရင်နံပါတ်၁ဘာတိအောင်လုပ်ရမယ်ကိုကိုယ်တိုင်သစ္စာတိအောင်ကြိုးစားရမယ်နော်ဟေးအခုလိုရောက်ကြလို့မိုးတဲ့လေးတဲ့မှာကြိုးစားပန်းစားနဲ့ယနေ့ရဝေအတိတိကနေပြီးတကလားကြိတ်ကြိတ်တို့မြတ်တရားနာကြတယ်ဆိုတာသစ္စာမတိခြင်းလို့လားသစ္စာတိခြင်းလို့လားဟေးကိုတည်ပြီးတဲ့သစ္စာတရားကိုလည်းပဲလေကိုတည်ယုံနေမထားပဲနဲ့ကိုယ့်ရဲ့ဓမ္မမိတ်ဆွေတွေကိုယ့်ရဲ့တငယ်ချင်းတွေကိုယ့်ရဲ့မိဘတွေကိုယ့်ရဲ့ဆွေမျိုးတွေစသည်အပြင်ပေါ့လေ
ညာတကနင်းစသင်္ကဟောဆိုတဲ့ဒီကနေ့မင်္ဂလာအခြေခံပြီးတော့မှယောဂီတို့ကျေးဇူးသက်လိမ့်မယ်နော်မနေ့တုန်းက7နာရီနဲ့9နာရီမှာဒါနင်းစဆိုတဲ့ဒါနနဲ့ပတ်သက်ပြီးတော့ဒါနင်းစမင်္ဂလာမှာဒါန7မျိုးဘုန်းကြီးမဟုတ်လားဟောခဲ့သလားဟောခဲ့တယ်တခါညနေ4နာရီခွဲနဲ့5နာရီခွဲမှာဓမ္မပရိယာဆိုတဲ့မင်္ဂလာနဲ့ပတ်သက်ပြီးတကလားသူစရိုက်တရားတွေဒုစရိုက်တရားတွေဝတ်သုံးပါလေပုံနေဝတ်သုံးပါကိုမက်ကင်နဲ့ဖြတ်၍ကံကြွေးပြက်ပုံနေဘုန်းကြီးညနေပိုင်းတရားမှာပရိသတ်သမုပ္ပါဒေသနာတော်စပိုင်းကိုထောက်ထောက်ပြီးတော့ယေရှုမဆက်ဘူးလားဆက်ခဲ့သလားဟောအခုကြတော့ယောဂီတို့ကိုဓမ္မစရိယမင်္ဂလာပြီးသွားတဲ့အခါကြတော့ညာရကနိစ္စတင်ကဟမင်္ဂလာနဲ့တကွာတော့အနာဝဇ္ဇာနိကမ္မနိဆိုတဲ့မင်္ဂလာနှစ်ပုဒ်ကိုစရိယသုံးထွေจิตတ္တသိဆိုတဲ့မင်္ဂလာတရားနာမည်နဲ့ယေရှုဆက်လိုက်မယ်လို့မှတ်ရမယ်နော်စရိယဘယ်နှထွေပါလဲအဲနံပါတ်၁ကိုကိုယ်တိုင်သစ္စာသိအောင်အစုံကြိုးစားရမယ်သစ္စာသိအောင်ကြိုးစားတာကိုပဲဘုဒ္ဓဘောဓိယဘုဒ္ဓဘုရားရှိခိုးတော်မြတ်ကြီးသည်သူကိုယ်တိုင်သစ္စာသိကသလောဘောဓိယတတ္တဝဝိနည်းယောဂီတို့ဘုန်းကြီးတို့အပေါ်မှာလည်းပဲသစ္စာသိစေခြင်းနဲ့စေနာတရာတရားမဟာကရုဏာမဟာမေတ္တာတွေမကြီးမားလားကြီးမားသလားအဲဒါကြောင့်မလို့ဖယားဖြစ်တော်မူတဲ့နေ့ကစပြီးတော့မှပရိနိဗ္ဗာန်သံဃာနည်းဇေဇင်အတိဖယားဖြစ်တော်မူပြီတာနဲ့ဆက်ချင်းပဲလေမိဂရာဝုတော်ကိုကြွတင်စားလိုက်ဒီငါဥကိုတရားတရားဟောတာလားသစ္စာတရားဟောတာလားဤနောက်ဆုံးပရိနိဗ္ဗာန်သံဃာနည်းကြရလဲစီစံဝန်တော်ဒီလားလို့မန္လာမင်းတို့ရဲ့ဥယင်တော်အင်းချင်းပင်ပြူရဲ့ရှားမှာလေရှင်တော်မြတ်ဗုဒ္ဓဝန္ဒရိတာခန္ဓာကိုယ်ခွားရသုတ်ယုံနေတဲ့အချိန်ဒါတော်မှလေမဟာကရုဏာတော်မဟာမေတ္တာတော်ကြီးနဲ့အားတော်ယူပြီးတော့မှမှားရှာတယ်ဟန္တာတမိဘိကဝေအမန္တရာမိဝောဝေယဓမ္မသင်္ကာရအပ္ပမတိနာတမတိတာจิตာจิตမိတို့ဟန္တဟင်ပမန်းနေစွာတကားဝောသိจิตတို့အဟံကပယာတိအာမန္တရာမိနောက်ဆုံးစကားကိုပြောဆိုပြီးအငါပိပမန်းနေကိုယ်မင်းတို့ငါစကားအများကြီးမပြောနိုင်တော့ဘူးငါနောက်ဆုံးစကားကိုပြောဆိုခဲ့တော့မယ်ဝေယဓမ္မသင်္ကာရမင်းတို့ခန္ဓာကိုယ်ရဲ့မှာဖြစ်ပြီးပြည့်နေတဲ့တရားကိုအပ္ပမဒိနာမမိမလျာမမမစတဲ့တတိယရည်နဲ့ကံပါတိထသမတိဟန္တာကိုယ်စီကိုငါပြည့်စုံအောင်ဖြစ်ခြင်းများကုန်တော့ဖြစ်ပြက်မဲ့တိုက်အောင်ရှိကားတို့နေပြီးကြည့်ပြီးတော့နေကြသမှာကိုယ်ဖြစ်ပြက်မဲ့တိုက်အောင်ဘုရားရှင်ကိုတော်မြတ်ကြီးကဘာကြောင့်ရှင်းခိုင်းတာလဲလို့မေးဖြစ်ပြက်ကဘာသစ္စာသိတဲ့ဉာဏ်ကသိသွားတဲ့ဒိဋ္ဌိဝိသိကိစ္စတွေကဘသမုဒ္ဒရာရဲ့ချွတ်ရနေရသိညာကသစ္စာဘယ်နဲ့ချက်ပါလဲဟာတာဘုရားရှင်ကိုတော်မြတ်ကြီးခန္ဓာရှိပြပြဉာဏ်သိမဲ့နဲ့တက်အောင်ရှင်းခိုင်းတာသိတခြားသိအောင်လုပ်ခိုင်းတာလားသစ္စာသိအောင်လုပ်ခိုင်းတာလားဟာတာနဲ့ဒုရဂါဓမ္မတွေရဘယ်ဘာသာဝင်နေပါလဲခိုင်းဗုဒ္ဓဘာသာဝင်ဆိုဘုသူစကားနားထောင်ရမယ်ခိုင်းဘုရားရှင်ကိုတော်မြတ်ကြီးကသူကိုယ်တိုင်လည်းသစ္စာသိအောင်မကြိုးစားဘူးလားသူရဲ့ဆွေတော်မျိုးတော်တွေကလည်းသစ္စာသိအောင်မတိုက်တွန်းဘူးလားတိုက်တွန်းတယ်လားကဲသစ္စာတရားနဲ့ဆွေတော်မျိုးတော်တွေကိုယေရှုမဆက်ဘူးလားဆက်သလားအဲ့ဒါကိုညာတကနိစ္စသင်္ကဟောလို့ခေါ်ပါတယ်ဒါနိစ္စဓမ္မစရိယံသာညာတကနိစ္စသင်္ကဟောခန္ဓာရှိပြည့်ညာသိမနဲ့ကတ်လိုက်ပြီဆိုရင်ဖြင့်ဒိဋ္ဌိဝိသိကသာအစရှိတဲ့ကိလေသာအပြည့်အနာအစာတွေမကင်ဝေဘူးလားကင်ဝေသွားမလားအနာဝေသနဲ့ဓမ္မနိဧတံမင်္ဂလမုဒ္ဒမံသူကိုယ်တိုင်ကြိုးစားသွားတာနော်ဒါကြောင့်မလို့သုံးတန်စေတနာဖြစ်စေလန့်လို့ဘေကံဝိမားလုံနိုင်စေကိုနှုတ်သိကြံမမိုင်မနဲ့သူစရိုက်တရားကိုရှင်းမှလဲဆွေမျိုးတွေကိုပြစ်ကမထမ်းနဲ့
Then I had a yapping, Chimiani, dancing, Chimio, Ludu, a chill, devil, come yet be. Edama, Oda, Wada, Gama, Ningalari. I will put you to Galilee. So you, Madame, would be she got it. Last year, you got. I mean, a party go on a man. So you know, you're a yogi to the other. Ah, no, no. Can I have this? Jesus Saula Sanula. Adam, Yata, that Nissa. Yadagan Nissa, think of all for that. Pali on that. Mingalan the other net. Minulan, Nidalai. Peter Lee, Chinamia Buddha Gali. Do you sweet on you already, Mamma Hobau? Log at that, Saria. Log at the Gonza, ye at way. Timingalan the other, you check and the Naji. Maula Hogana. Payasin Guramia, the Hojaram, get it. Demaganava said, don't leave, don't go with me a bit of money, Gangaya, Peter got no more. Didia alone so handy, yes, of Yaga. Nabeyasin Guramia, the Hoja at the Yaro Rego. Nabeya to be that Dawaga, Chitia, Oda, Bada, Vidinale, Nadia, Mataya, and Chitia, Yame, look, Tilo, Siri, Pondi, Kalanari. Takeda, who you laugh? The Loga, no, my shit. We have bad now wind, how deep you say, how deep you say. To go genio, deep you say, Mahomba. Let him have Chichan Chilean saying, Loki, Lokota, Nelido, Chulutiari, Mayarani Malayamala, Loki like Bo, Peter Dubiaga, Yovare, Pay the Matamacha, Paya. Now the other, the other, you know, how do you want to go in? Oh, Bonito, get that multi, look down, Kalama, Minu, for a Niyama. Get that make you look down, sir. Go by Yan, this is my Yungi Yam at the water, said Chip. To Alan Maria, they might not know. And Boda, Madame, Bawara, she the little me. Go by Yan, this is my Yungi Yam at Wara. Do what I let? Go by Yan, this is my Yungi Yam at Wara. Gentlemen, Boda, Madame, Bawara, she valet. Go by Yan, this is my Yungi Yam at Wara. Ayaya no? Ayaya, ayaya, lubu ye siwa ye. Go by mu chet long mu. Ayaya kate mu. Go by nyan pye. Sisi bima. Shunchi ya me. Nyakan kasi mucha wara mu. Tobiya si kura mya jina. Lekha mu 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 wa u. Biro biyo lai bani re. Kita mu di kulta ma. Acha ji se je ga. Nau so acha ga ba biyo dan le. Damana na guru iti ma. Janita. Dime kalama biro yi. Minu nga si si jodhya ba me kwa. No ngaru kukwe do samana. Ngaru kutaya piya bido. Ngaru kamata nina ne diya ripi nire dama ranti sayaro subi do lebe. Tu piyo tai lebe mayone. Pongi piyo tai mayone. Ta piyo la piya. Hopla no. No ngaru kukwe do. Kuru. Ngaru kutaya piya bide nilu sayaji subi do lebe. ตุเปาะไตแลเปะไม่ยอมเนี่ยยะเสียรู้เสียเปาะไตแลเปะไม่ยอมมาเนี่ยอ๋ออย่าไม่ยอมเลยมาเนี่ยชื่อๆนี่งาไม่รู้ก็เปาะแม้กว่างาพยาเปาะด่าจังมาอกุ้งลงไม่ยอมจิไล่จับมาเนี่ยอ๋อจิซันบะแล้วตะมาตะมาจ๋าเลยอนัตตะเวทนาโกติจองว่ากระเนี่ยสวาพยางาเปาะได้สกามาอ๋องาเปาะได้อยู่ก็มาอำนั้นลูกอัตตะวารุปาทานเนี่ยดิลู ပြောဆိုတာဟုတ်ရဲ့လားအနန္တဒေသနာကိုကြည့်ကြောင်းသွားတယ်မြတ်စွာဘုရားအတ္တသောကိုရှင်းပြီးတော့မှအနန္တဒေသနာကိုကြည့်ကြောင်းသွားတော့မူတဲ့ရှင်တော်မြတ်ဗုဒ္ဓဘယ်လောက်ကြည်ညိုစရာကောင်းတယ်ဘယ်လောက်လေးစားစရာဘယ်လောက်ညှဉ်းနှိုးစရာဘယ်လောက်တန်ဖိုးထင်းစရာကောင်းတယ်အတ္တဝါဒနဲ့လောကကြီးဥဒ္ဒါတိဗုဒ္ဓဝါဒမဟုတ်ဘူးဆိုတာကိုနားလည်ပြီးထားလိုက်ပါအားလုံးသဘောကျရဲ့လားဟင်ကောင်းပ
ာသာဝင်တယ်လဲစစ်တုံးနားထောင်လို့မရောက်လားရတယ်လား
เอหิลาเลบาปัตตะสุเลบาลีลาบาอเกกะบาตุตตะบาซ้องแยกบาเล็ดฤจิตต้องที่ไล่บาอโจชื่อเองเนาะแล้วเล็ดฤต้องมาบ่อโจไม่ชื่อหูสวยเองแล้วเวจองทุบเป่ตัดลูกอ่ะเป่ท่าไล่บาไก่บะลောက်ตมะตมะจ๋าเลยหึบาลายิมาลุลุละละจีวิปันสุเสตต้องตัดซ้องแยกปันกวดนี่ไม่ไปหูล่ะไปดาดล่ะเอ้ยอะพุทธวาลาเว้ยเนี่ยพุทธบาลายวาระดีตบอชื่อเลยရှင်းလားဝလုံးသိမ့်နဲ့အုတ်ထားတဲ့သဘောတရားမျိုးဒုဗုဒ္ဓဘာသာမှာရှင်းလားသူစီပုပဝိလိတိတာမိဘမြန်မာစစ်စစ်ပါဝိပါမသုံးသပ်ပါဆုံးပြပါဟုတ်လားမမင်းနဲ့မမြန်နဲ့ဒါဆိုဒါပဲလို့ဒုတိယမှာဒုဗုဒ္ဓဘာသာဝါဒမှာဒီလိုမရှိပါဟုတ်ပြီနော်သူစီပုပဝိလိတိတာဘုရားရှင်ကိုတော်မြတ်ကြီးကလည်းချက်ချက်နဲ့နဲ့ဉာဏ်ပညာတိုးတက်လို့တဲ့ပုဂ္ဂိုလ်အတွက်ဆုံးသရမယ်စစ်စစ်ရမယ်ဝိပါရမယ်သုံးသပ်ရမယ်ဆုံးဖြတ်ရမယ်စဉ်းစားရမယ်ဆိုတဲ့အပတ်ကလေးတွေဘုရားဟောတာလားမရှိလားရှိသလားယေအဲ့တော့ဘုရားရှိကိုတော်မြတ်ဟောကြားရတဲ့တရားတော်သည်တလောကလုံးကောင်းစားဖို့အတွက်ဘာလဲယေတလောကလုံးကောင်းစားဖို့အတွက်ဒါကလောကတာသရိယာပြောပါလေလောကတာသရိယာဒါကြောင့်မလို့ဗုဒ္ဓောလောကိသမုပ္ပန်နောဟိတာယသဗ္ဗပါဠိမြတ်ဘုရားရှိကိုတော်မြတ်ကြီးလောကလည်းပွင့်လာသည်လောကတတ္တဝါတွေအကျိုးစီးပွားအလုံးမှာပွင့်တော်မူလားဘုရားရှင်ကိုရောင်မြတ်ကြီးဟောကြားတဲ့တော်မူတဲ့တရားတော်အားလုံးတို့သည်ဓမ္မောလောကေသမုပ္ပန်သောဒုက္ခာယသဗ္ဗပါဏိမံတရားတော်ကိုတရားတော်နဲ့ညောင်းကြီးစွာရှင်းသုံးတဲ့ပုဂ္ဂိုလ်အတွက်လောကီလောကုတ္တရာမလီသောချမ်းသာကောင်းကျိုးရရှိပါစေခြင်းအလို့မှာရှင်တော်မြတ်ဘုရားတရားတော်ကိုအများကြီးဟောခဲ့တယ်လို့မှတ်ရမယ်နော်ဒါကြောင့်ဘုရားရှင်ကိုရောင်မြတ်ကြီးသရိယဘယ်နှမျိုးရှင်းနေတာလဲ၃မျိုးပြောသရိယဘယ်နှမျိုးပါလဲပြောပါတယ်ကောဘောဓတာသရိယာညာတာသရိယာလောကတာသရိယာသရိယာဘယ်နှပါလဲသူကိုယ်တိုင်အရေးဆုံးသစ္စာတရားမစိုးစားဘူးလားဘာသရိယာလဲပြီးတော့သူရဲ့ဆွေတော်မျိုးတော်ကိုသစ္စာတရားတရားမဟုတ်ဘူးလားဘာသရိယာလဲပြီးတော့ဆွေတော်မျိုးတော်တွေမှာတလောကလုံးကိုငြိမ်းချမ်းရေးရအောင်တလောကလုံးသစ္စာသိသိခြင်းနဲ့မဟာဘုရားမဟာမေတ္တာနဲ့မိမနာညမအားမဟုတ်လားဟောခဲ့သလားဘာသရိယာလဲသရိယာဘယ်နှပါပါလဲအဲ့တော့သူများရှိကိုရောင်မြတ်ကြီးပါလေလောကီလောကုနှစ်ဖက်လုံးဘလောက်ကြီးညီပြီးပြေးကြလဲဆိုလို့ရှိရင်ပေါ့ဟိုကောတလမင်းကြီးကောတလမင်းကြီးကောတလမင်းကြီးသူများရှိကိုရောင်မြတ်ကြီးလောကအလဲကုန်သရေနံမတိချောချာကောတလမင်းကြီးကလေဘုရားကိုသွားဖူးပြီးတော့မှဘာဖြစ်လာတော့ကိုတော့ဘုရားနဲ့အမျိုးတော်ချင်းဖះရနဲ့ပါတော်ရှင်လားဖះရနဲ့တိတ်ပြီးတော့သူအမျိုးတော်ရှင်လားပြောတော့ဖះရကလည်းပြောတာပဲတေချာယောပတိစ္စသမုပ္ပါဒံပတ္တိသောဓမ္မံပတ္တိယောဓမ္မံပတ္တိသောမံဟောပတ္တိမဏိတံအခြင်းပုဂ္ဂိုလ်သည်ပရိစ္ဆသမုပ္ပါကိုသိ၏ထိုပရိစ္ဆသမုပ္ပါသိတဲ့ပုဂ္ဂိုလ်သည်သစ္စာကိုသိ၏သစ္စာသိတဲ့ပုဂ္ဂိုလ်ရဲ့နှလုံးသား၌ဟံငါဘယပွင့်ဟူ၏ဝဒါမေဟောတော်မူ၏သစ္စာသိတဲ့ပုဂ္ဂိုလ်မှရင်တဲ့ငါဘုရားနဲ့အမျိုးတော်ကြီးဟောသစ္စာသိရင်ဘုရားနဲ့ဘာတော်တာလဲဟဲ့မှန်ပါမှန်ပါသစ္စာသိရင်ဘုရားနဲ့ဘာတော်တာလဲဒါဖြင့်ယောဂီတို့ဘုရားနဲ့အမျိုးတော်ဗလားဟဲ့မှန်ဘုရားနဲ့အမျိုးမတော်ခြင်းမူလားဟဲ့အမှန်လေဘုရားနဲ့အမျိုးတော်ခြင်းဘာသိအောင်လဲရမယ်အဲ့ဒါကောတလမင်းကဘုရားကဒီလိုသူနဲ့အမျိုးတော်ချင်းတရားသိအောင်လုပ်ပါတရားနဲ့နီးရင်ဘုရားနဲ့နီးတယ်တရားနဲ့ဝေးရင်ဘုရားနဲ့ဝေးတယ်ဘုရားကဒီလိုတိတိကျကျဟောပါရဲ့တမဲကောတလမင်းကတလွဲစရင်ကောင်းဘုရားနဲ့အမျိုးတော်ရအောင်တဲ့ဘုရားရဲ့ဆွေတော်မျိုးတော်တွေကအမျိုးသမီးတယောက်ကိုကောက်ယူမှာပဲတမဲကောတလမင်းလုံးကုန်သွားတော့ဗျာကဲဘလောက်ပေါ်ဆောင်ကောင်းကြိုက်လိုက်တယ်လဲဆိုလုံးကုန်ကောတလာမယ်ဟာနဲ့ကဲမာရှင်ကြီးမရရအောင်ယူမယ်ဆိုတော့မှဟိုကတိုင်းကြီးဒေါ်လာတန်မှာကောတလာတိုင်းကတိတ်ကြီးမလာဘူးဗျာကပိလဝတ်ဆိုတာကတိုင်းကြီးငယ်ကြီးဗျာဒါနဲ့ तू ကစိတ်အင်အားဘူပါဘူဒုနဲ့မသွားတောင်းတာပဲဗျာသူတို့တမီးသွားတောင်းတာဟိုကတိုင်းကြီးငယ်လေးဆိုတော့ရှောက်ရတာဟုတ်ဗျာရှောက်တဲ့အခါညတော့ဟိုတာပြီဝင်အနွယ်ဘွားဆိုဖရာတို့အမျိုးကစက်ကြီးတယ်ဗျာအဲ့ဒါဇာတိတဲ့အခါကျတော့မှတ်တာအဲဇာတိတဲ့ဆိုတာထိတ်တူဗြဟ္မဏတွေကလာတဲ့ဗြဟ္မဏဝါဒကစဉ်းကက်လာတဲ့အဲဇာတိတဲ့ဝါဒဟုတ်လားအဲ့တော့ဒုတိယရှိကိုရောမြတ်ကြီးတို့ကလည်းဖရာရှိကိုရောမြတ်ကြီးရဲ့ဆွေတော်မျိုးတော်တွေကလည်း
ဆက်ကြည့်တာဟာသူတို့ကတော့ဓမ္မကြီးကဘယ်ကမိုးလဲမြကမိုးလဲပေါ့ဗျာဟာဇန်နေကြီးဇန်မြင့်နေဇက်ကြီးတွေဒါတွေသိခွဲတာပဲဒီကနေ့ဒီအိန္ဒိယနိုင်ငံမှာအဲ့ဒီဇဝါရီတွေနဲ့ဆက်ဖြစ်နေလို့ရှိတယ်အိဒါကြောင့်လို့ညာတတ္တနိစ္စသင်္ဟောအကောင်လုံးကိုညာတကနိစ္စသင်္ဟောဒီဆွေတော်မျိုးတော်တွေအကောင်လုံးပေါ်ကြည့်လို့ကျေးဇူးဆက်ခြင်းနဲ့လောကကြီးကောင်းကားစေခြင်းနဲ့လောကတ္တစရိယဘာစရိယလဲအဲ့ဒါကိုကုသလမင်းကြီးကအမျိုးတော်အောင်ဆိုတော့မှသွားပြီးတော့မှသွားပြီးတော့မှဆက်ကြည့်တယ်လေကြည့်တဲ့အခါကျတော့ဟာသူတို့ကကောင်းအစ်စ်နဲ့တော့ပေးသားနိုင်လို့ဘာလို့တမတ်တော့ကျော်မတယောက်ကိုကဲမင်းသမီးအောင်ဆောင်လိုက်တာအဲ့ဒီမှာကောတလမင်းနဲ့လက်ဆက်ပြလိုက်ရောလက်ဆက်ပြလိုက်တဲ့အခါကျတော့ကောတလမင်းကတော့ဟာရပြီဖရာမျိုးရပြီပေါ့ဒါနဲ့ခါလက်တိုင်းမျိုးခေါ်သွားပြီးတော့မှကဲဒီလိုကနေတော့ကားလေးတယောက်ဝေးလာရောမွေးလာတဲ့အခါကျတော့ကားလက်ကားတယောက်ဝေးလာတဲ့ဒီကားလက်ခက်ခက်တဲ့လားဟုတ်ဗျအရွယ်ကလေးရောက်လာတဲ့အခါ16 18 18 18 18ရက်ယောက်ျားတို့တက်အပ်တဲ့18 18ရက်တတိယတိကလည်းပြည့်စုံနေဒီသားဒီသားအဲ့ရနေတော့မှတခါတည်းဟာဆွေတော်မျိုးတော်တွေကိုသွားကြတော့မယ်ဆွေတော်မျိုးတွေကိုသွားကြတော့မယ်သွားတဲ့အချိန်ကျတော့ဟိုမှာဟာမင်းသားလာမယ်မင်းသားလာမယ်ဆွေတော်မျိုးတော်တွေကမင်းသားလာမယ်ဆိုတော့ကြီးစံကပိလို့ဘုရားရဲ့ဆွေတော်မျိုးတော်တွေကလေဒါလို့တမတ်တော့ငယ်တဲ့ပုဂ္ဂိုလ်တွေအကုန်လုံးအရှုပ်အရှုပ်ပုံနေတယ်။ဘာဖြစ်လို့လဲဆိုတော့သူတို့ကလေသူတို့ရဲ့ဇက်ကကြီးတော့ငယ်ရွယ်သူတွေသာလေကြီးတဲ့ပုဂ္ဂိုလ်ဥစ္စာကတော့အထုံးသံရှိတာ။ဟုတ်လား။ကြီးတဲ့ငယ်လားဥစ္စာကတော့အထုံးသံရှိတဲ့အခါကျတော့ဟိုဟာကဒီကောသလမင်းနဲ့ဆန္ဒကကျုံမနဲ့မွေးလာတဲ့သားကကပိလဘုကိုသွားတယ်။သူ့တဲ့အသက်ကြီးတာလည်းရှိသလိုသူ့တဲ့အသက်ငယ်တာတွေလည်းဒီတော့ငမတော်လည်းမရှိနိုင်တာရှိနိုင်တာလေရှိနိုင်တာပဲဗျအဲ့ဒါကိုဘာလို့ကမတုံးငယ်ရဲသူတွေကိုဟိုဘက်ကတဲ့ကျွန်မနဲ့ရတာတဲ့ကျွန်ပါတဲ့ဇနိတ်နေနင်းတို့မကတော့ရဘူးလို့ကဲသူ့တက်နေတဲ့ကလေးတွေအကုန်လုံးဖွက်ထားလိုက်တယ်ကဲတချို့တော်ထဲမှာစောင့်ထားပေါ့ဟာဝါရောက်လာတဲ့အခါကျတော့ဟိုထိုင်တဲ့နေရာလေးကအကုန်လုံးပြင်ပေးထားပါလေပြင်ပေးထားပြီးတဲ့အခါကျတော့ဆွတ်လို့ဆန္ဒနေနေပေါ့လေဒါနဲ့မင်းသားအကဲခတ်တယ်သူတို့ဘယ်လိုလဲပေါ့ဒါနဲ့ဟိုကြီးစင်ငယ်လိုက်ကတော့ကြတာဆိုတော့သူကားကြီးကိုလိုက်ကြော်နေရတာသူကားကြီးကိုလိုက်ကြော်တာသူကြော်မယ်လို့ပြောမှမရှိဘူးဟာငါ့တဲ့ငယ်အကုန်လုံးသေကုန်မလားပေါ့လေဟာဘယ်နေရောက်ကုန်လဲပေါ့ဒါနဲ့တခါတဲ့သူကဲခန့်ကဲခန့်နေတော့တော့ကဲတက္ကဝတ္တမင်းတခါသာပြောလို့မိတ်ဆက်ပြီးတော့ပေါ့မိတ်ဆက်ပြီးတဲ့အခါကျသူကဒါကိုတတ်တတ်ထားခဲ့တာတိတ္တန်ကိုထားခဲ့တာဟုတ်ကတ္တနကိုမေ့ထားတယ်ကဲသွားမယ်သွားမယ်သွားတော့သွားတော့15မိနစ်လောက်နေတဲ့အခါကျတော့အဲ့ဒီအမတ်တယောက်ကိုခေါ်တော့လာသားသွားမငါသားပြန်နေတယ်သွားဟိတ်ဘာလုပ်နေလဲဘာပြောနေလဲတော့မိတ္တချမ်းနဲ့ထောက်တယ်ဟာအဲ့ဒီမှာဒါလဲသွားရည်ရောဟောဟိုကဘာလို့တမန်တော့သူထိုင်ခဲ့တဲ့နေရာကိုလေနနို့ရည်နေစိတ်နေတာကကျော်မထိုင်ခဲ့တဲ့နေရာဇနိမ့်သားထိုင်ခဲ့တဲ့နေရာသွားလိုက်ရောဟေးအဲ့လိုလို့တခါတော့နှုတ်ရည်နဲ့ဆီလာဆင်းတော့ဟောကဓာတ်ပြန်ပြီးတော့ကြုံလို့ဆင်းတဲ့ခါကျတော့ဟိုလူကလည်းမှန်သောစကားကိုဆိုခြင်းနဲ့ပတ်သက်တော့မှတ်ချက်များဆိုတဲ့အနေထားကိုငါမလဲဘူးဟိုမကလည်းပြန်သွားဘာသာကြားလဲဟိဆိုရင်လဲလွှဲပြောတော့မဟုတ်ဘူးကတော့ဒဲကိုပြောချလိုက်တာဟာဒီလိုလိုပြောနေပါနဲ့မင်းသားဘေးငါ့ကိုကျွမ်းမတားရဲ့လားငါ့ကိုသိင်းနေရဲ့လားတွေ့မယ်ပြန်ရောက်ကောသလမင်းကြီးမိတဲ့အခါကျတော့မှအဲ့ဒီမှာကောသလမင်းကလည်းကြုံမှမမသိဘူးသူလိုမျိုးကဲအဲ့ဒီကျမှအကဘူးပေါ်လို့ကိုယ်လုံးပေါ်တော့တခါတည်းစက်တိုက်နေဆိုတော့မှအပိတ္တဘုကိုသွားတာဆိုတော့မျိုးတော့လေသေတော့မှအတုံးသေတော့မှအဲ့ဒီမှာဘုရားရှင်ကိုယ်တော်မြတ်ညာတကနိစ္စသိင်ဟောဆွေတော်မျိုးတော်တွေသူတည်လို့တဲ့အတွက်ကြောင့်ကောင်းတင်ကနေတော့မှဇန်ကြွိုင်းနဲ့တရားဟောရတယ်ဗျာအဲ့မှာဘုရားကိုအားနာလို့မင်းသားကနောက်ဆုံးပြီနောက်တစ်ခါသွားမယ်ဖခင်ကပြန်သားပြန်တယ်ဖခင်ကိုအားနာလို့နောက်ဆုတ်ပေးတယ်နောက်တစ်ခါဖခင်တားမယ်လို့ကြည်လိုက်တဲ့အခါကျတော့ဝိပါကဝိကျွေးတက်ပြီတဲ့ငါဖခင်တားလို့မရဘူးတကိုးဆိုတာလေသူ့မြာနဲ့သူပဲသုံးရတယ်ဗျဝိပါကဝိကျွေးတက်လာရင်ဖခင်တော်ဘာမှမတတ်နိုင်ဘူးသဘောပေါက်လို့ပါသဘောကျလိုက်လားဖခင်တော်မတတ်နိုင်တော့အုပ်ဖွားကတော့တတ်နိုင်မလားမပြောသေးဘူးဦးကြီးကရောခက်လုံးကြီးကရောသေးပြောင်းနိုင်လေကရောအဲ့ဒါကိုအခုတော့ဓာတ်လုံးကတတ်နိုင်တာလို့လို့သေးပြောင်းနိုင်ကတတ်နိုင်တာလို့လို့
ဟုတ်ရေရရကပဲတတ်နိုင်တာလို့ဟိုရေရရကပဲတတ်နိုင်တာလို့ဒီရေရရကပဲတတ်နိုင်တာလို့ဟိုတရားရိုက်သက်စံကပဲတတ်နိုင်တာလို့ဟိုအေးအခက်နဲ့လေးကပဲတတ်နိုင်တာလို့ပေါ်ချောင်ချောင်အတွေးခေါ်နေတယ်အတိပညာမရှိပဲနဲ့ဘေးလင်းဆရာပါကလမ်းဆုံးနေတာလို့ရှိပါရှိသလားဟဲ့အောက်ပြီးမှပြောတာဟင်းစဉ်းစားကြတကယ်ဝိပါကဝေကျွေးတင်လာဖရာတော်တတ်နိုင်ရလားအဲအဲ့ဒီမှာဖြစ်တော့တာပဲစိတ်ဒီလိုက်တာ
ตัวเราไม่รู้หรอกมันก็อาบาวุจิตัวเราไม่ปากาวุจิวิปากาวะสังคุเรามาเปลี่ยนชื่ออะไรกันล่ะวิปัสสนาบาลีกะจริงเอ้นุเซนกาลารุงะญีโกจิอมวยลุยนะอกกาวุทุมิไล่กะแกตัวแรกก็อศีลเทวดาเนี่ยจองม้องสินตัวไม่คันหยาวล่ะคันหยาดล่ะเฉยมาเราก็เลยจ้าถ้าเราชินเราเนี่ยพุทธะมุเนาะ ตามมันกูรู้กูรู้ตัวเลยจีรังวังไหมเฮ้ยนะทำเนี้ยสอบไปยาเลยอ่ะเก๋วันนี้กันเลยลาเลยจ้าวันนี้ชอบเพื่อนที่มาสังกันนี่วันนี้ชอบชอบมาบอกเสียดีอาบัวลงมาตะเทียกกับจีเนลิสเซกูไปเจ้าเลยนะเนี่ยมาเจ้ากูรู้ตัวเจ้ารู้ตู้เสียจังตีด่าพอดูพยาลองเสียดมาละฮะเจ้าเลยนะเนี่ยละงาเสียกูไม่เคยชินนะตีตีกันตีด่าพอสุดละมาวันนู้นเสียดใจเลยมาตีไปแล้วละเดี๋ยวก่อน ถ้าจำมันเลยสี่บุญยาสี่มันเส้นเนี่ยน้องเฮ้ยแต่ชั่วสี่กูเรียกว่าเสียยาต้นน้องไม่เอาแล้วไม่ทำเนี่ยเส้นนี่ละไม่ใช่ละชั่วละว่าเส้นมันเนี่ยเราอย่างเฮ้ยวันนู้นเส้นนี้ด้วยตัวมันฮู้มาเลยกันเลยวันนู้นไปได้ไปเลยมาตีมาเลยก็ละแค่จังพยายามเลยเส้นชั่วเนี่ยบอกกับเส้นเนี่ยน้องสุดที่สิมาบุญกับตั้งเป็นอยู่ชั่วเนี่ยพยายามมาปรินิพพานสันดอกวันดอริลาบีปรินิพพานสัญญาเลย จริงๆตรงนี้สอนเนี่ยของขนาดไหนได้วิบัติขนาดไหนนานได้วิบัติต่อไปตัวใจน้องตัวกระดาษสี่อ่ะช่องนี้จริงอะไรก็สบายเลยวิบัติต่อไปวิบัติต่อสนามมาทำอะไรไปเลยส่วนลูกจีนได้แต่ก็วิบัติต่อติดหลานลูกสี่วันที่มีบอกอากูดูจีวิบากาวิจีติดหลานยี่กิเลสเอาไว้กรรมเอาไว้ยังไม่เสร็จเช้าวิบากาวิจีติดหลานยี่พยายามต่อการลุ่มยาเจียนเนี่ยปกติการลุ่มยามหลานยี่ อากูรู้จริงๆมามาเนี่ยเนี่ยแต่ไอ้ยาพิษก็ไม่ยอมขึ้นมาเฮ้ยข้านาบอกไปยาอ่อนลงมาเลยไอ้หน้าพยาธิกูรู้เนี่ยที่กาลิสุรมิวโรดีกูเกเรกาจาโรฮาเซพยาธิกูรู้เนี่ยสุรมิวโรดีกูเกราอูเจ้าลูกยาร์กันนี่ก็ติดหัวสีดาวูเอามาเดี๋ยวเราหน้าพยาธิเดสุรมิวโรดีกูเกเรกาจาโรฮาเซพยาธิกูรู้เนี่ยสุรมิวโรดีกูเกราอูเจ้าลูกยาร์กันนี่ก็ติดหัวสีดาวูเอามาเดี๋ยวเราหน้าพยาธิเดสุรมิวโรดีกูเกเรกาจาโรฮาเซพยาธิก
ောက်မြောက်များစွာကိုမျိုးရဲ့အပြင်ပဲသင်္ကန်းကုန်မှာသူကအုပ်ချုပ်ပြီးတော့ဒီလိုနေတာနေတဲ့ခါကျတရက်ကတော့ဗရဏတိရှိမေးတိုင်းကလက်လဲပြီးဟန်ကတော့ကုရင်တော်ကသာသွားတော်ကသာကနေပြန်လာတဲ့အခါကျတော့ဒါကလည်းပြန်လာကြတယ်ပြန်လာတဲ့အခါကျတော့ဟိုဒီလှဲမောင်းသမားတွေကနေရှင်မင်းစီးတဲ့ပရင်နဲ့ချက်ထားတဲ့လဲကိုအပြစ်မှရထားတာညကျတော့မိုးတွေကရွာပါလိမ့်ရောကျတော့ပရင်အနံ့မိုးနဲ့တွေ့လိုက်တဲ့ကတည်းကနူးပြီးတော့အနံ့နေတာထွက်လာထွက်လာတဲ့အခါကျတော့ဝင်းကြီးဝင်းကလေးမင်းကြီးမင်းကလေးစသည်အပြစ်အဲ့ဒီမှာအာနာပါအဖွဲအစည်းစသည်အပြစ်အဲ့ဒီလိုဝင်းကြီးဝင်းကလေးမင်းကြီးမင်းလေးဘုချုပ်ဘုမူစသည်အပြစ်ပေါ့ဗျာအဲ့ဒီနန်းတော်ထဲမှာရှိနေတဲ့မင်းနေမွေးထားတဲ့အဲ့ဒီတိရစ္ဆာန်လေးကဟောညကအနံ့ရတာဟုတ်ဗျာအနံ့ရတဲ့အခါကျတော့အဲ့ဒီမှာတခါလေအော်ဒါရှင်းမင်းအရှင်းသခင်စီးတဲ့စီးတော့မြင်မှာလားစီးတော့မြင်မှာလားသူတို့သိပါမလားအာအကုန်ကိုက်ပြတ်အကုန်ကိုက်ပြတ်ပြီးတော့အကုန်စားဝပလိုက်ကြတော့ဗောတည်ဟူဗျတည်အနတ်ခွေးအကျိုက်ဗောဗျာဟုတ်ရင်လားဘေးတည်အနတ်ခွေးအကျိုက်ဗောအဲ့ဒီမှာတခါလေစားဝပဟမနေကြတဲ့အခါကျတော့ရစလုံးကြီးအကုန်လုံးဆုံးပြတ်ကုန်ရောဆက်ဆုံးပြတ်ကုန်တဲ့အခါကျတော့အဲ့ဒီမှာရှင်မင်းဗရုတ်တင်ညာငါရစလုံးကြီးဆုံးပြတ်ခွေးကြီးစားလို့ကုန်ပါပြီဗောဟာဘယ်ကခွေးကြီးစားရလဲရှင်မင်းကမေးလားအာဘယ်ကခွေးရမလဲဗျာအပြင်ကခွေးတွေပေါ့အဲ့ဒီရေစိုးပောက်ကတွေကိုဝင်ပြီးတော့စားတာအာဒီခွေးတွေတော်တော်သိုးတဲ့ခွေးတွေပဲအကုန်ကခွေးမြင်မြအကုန်လိုက်တက်ခဏ။ဟိုင်းခွေးမြင်မြအကုန်လိုက်တက်ခဏ။ဟာခွေးမြင်ဘေးတင်လို့ပေါ့ဗျာအဲ့မှာအကုန်လိုက်တက်ခိုင်းတော့ကကြောက်ခွေးတွေပြေးလိုက်တာပြေးတော့မှဘာလို့လဲသူတို့ရဲ့ခေါင်းဆောင်ဖြစ်တဲ့တို့ဖရားအလောင်းတော်ခွေးမျိုးစီသွားတာ။သွားတဲ့အခါကျတော့ဟာခွေးဥပအနေဖြစ်ပါလား။ဟဲ့ဆွေတော်မျိုးတော်တွေကို
ကတိရမယ်ကတိရမယ်တော့သူဖရာအလောင်းမှာလို့ဘာလို့တမလဲရေစုံမေတ္တာပို့တာမေတ္တာပို့တာအဲဒီရှင်ပြေရင်းတရားမူမတေနာပတိအလောင်းကိုမေတ္တာပို့မေတ္တာပို့တော့အသိဉာဏ်အကျဉ်းုပ်တိုင်းပြည်တဲ့ကိုဝင်တဲ့အချိန်နန်းတော်တဲ့ကိုဝင်တဲ့အချိန်မြင်တဲ့မြသူသည်အကျဉ်းုပ်ကိုမေတ္တာတရားကနေထားပါလေသာရန်မျိုးပွက်တော့စိတ်တက်ပြည့်ခဲတလုံးဒုတ်တချောင်းကျောပေါ်သူကိုကြပါစေသားလို့အဋိဌံပြုတော့မှမေတ္တာပို့အဋိဌံပြုတော့ဝင်သွားတာမှန်တာမေတ္တာအောင်နိုင်တယ်တော့ပါမနော်အရာကြတဲ့ကိုမေတ္တာနဲ့အောင်မြင်အောင်ကြိုးစားကြပါလို့လေးစားစားတိုက်တယ်နော်မှဝင်သွားတာဝင်သွားတော့ဟာဘယ်သူမှလည်းခဲနေမဖြစ်ပါဘူးဒါပေမဲ့တကယ်ညီလာခံချင်းပါရဌာနရောက်တော့ဒါကဘုမအဆောင်တကယ်တော့မှရှိတာဟုတ်ဗျအဲ့ဒီမှာဖတ်စုတို့ဖရားအလောင်းကိုခွင့်ပြုဝင်သွားဝင်လဲဝင်သွားရောအဲ့ဒီမှာတခါတည်းတကယ်ဆောင်မှနေတော့မှဟာတော့ကလိုက်တာပေါ့တို့ဖရားအလောင်းကဘယ်တော့မှတော့ရှင်ဘရင်ရဲ့တလွန်တော်တရားသိရင်ရတလွန်တော်အောက်ပြီးတာအဲ့ဒီမှာဝတ်နေတော့ဟာကအစိမ်းမောင်းထုတ်မထုတ်ကန့်တာဟောရှင်ကညီလာခံလာတော့မြင်ပြီဖဲပါတော့ပါတော့ပါတော့မြင်တယ်ကွာဟာခွေးဝင်သွားလို့ပါခက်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 တားမြုပ်လာနေနေနေအဲ့ဒီမှာညီလာခံသုတ်ပြီးဆိုတဲ့အခါကျတော့တို့ဖရားအလောင်းကိုခွင့်မင်းလေတလွန်အောက်ကထွက်တာထွက်ပြီးတဲ့အခါကျတော့မှတခါတည်းရှင်မင်းကိုရှ िख ူတာရှ िख ူပြီးတဲ့အခါကျတော့အိုးအရှင်မင်းကြီးအတိတ်မင်းကြီးဒီအကျဉ်းတို့ရဲ့အမျိုးအနွယ်များဖြစ်တဲ့ခွေးတွေကိုအတိတ်မင်းကြီးတတ်ခိုင်းပါလားအေးငါခွေးဆိုညီမညီအကုန်တတ်ခိုင်းတယ်ဘာဖြစ်လို့တတ်ခိုင်းတာလဲဘာဖြစ်လို့တတ်ခိုင်းရမှာလဲငါပြီးတဲ့ရထလုံးမြင်းအမြင်းရထလုံးကျက်ထားတဲ့တရေတွေကိုစားလို့ငါမြင်ခွေးမှန်တဲ့အကုန်ညီမညီအကုန်တတ်ခိုင်းလိုက်တယ်။အော်ခွေးမှန်တဲ့ညကောညီမညီအကုန်တတ်ခိုင်းတာလားတဲ့။အေးဟုတ်တယ်ညီမညီအကုန်တတ်ခိုင်းတာ။ဒါပြင်ခွေးဆိုရင်ညီမညီအကုန်ခွေးအကုန်တတ်ပေါ့အဲ့လိုလားတဲ့။အဲတခုတော့ရှိတယ်ကွာ။နန်းတော်တွေကခွေးရတာမတတ်ဘူး။နန်းပြည်မှာကခွေးတတ်တယ်။ဟဲ့ဆောနာကပြောတော့မြင်မြင်တည်းကခွေးအကုန်တတ်ဆုံးအခုတော့ဘယ်လိုလုပ်လဲနန်းတွေကခွေးကြတော့မတတ်နဲ့အပြင်ကခွေးကြတော့တတ်ဆိုတော့အရှင်မင်းကြီးရဲ့မင်းဆိုးရာသာကျင့်စဉ်စရိုက်တွေလွဲပါရောလားဟမ်သန္တာဂတိတွေလိုက်နေပါရောလားဒီလိုသန္တာဂတိတွေလိုက်ရင်အရှင်မင်းကြီးကဘယင်ဘဝဒီကွာနောက်ဆုံးပဲဒီလိုသန္တာဂတိလိုက်ပြီးသုံးကြနေလုံကတော့သိရင်အပယ်လေးပါပဲအပယ်လေးပါပဲတကယ်တမ်းကြတယ်ဘာဖြစ်လို့ဒီခွေးတွေတက်တာလဲဆိုတော့ဟာတရေတွေစားလို့တရေတွေစားအောင်တရေစားရဆိုတာအပြင်းကလာစားတာမဟုတ်ဘူးအတင်းနဲ့ကလည်းစားမှာပေါ့အတင်းကမြင်မြင်များခွေးတွေရှောက်တတ်ဆိုတော့ဟိုခွေးဒီခွေးဘယ်ခွေးစားလဲဆိုတာပေါ့အရှင်မင်းကတိတိကျကျသိလို့လားတဲ့ဟာဒါတော့ပဲသိမလဲတော့ဒီစားမှာဟောအတင်းကတော့စောရကလာစက်နေအောင်အတင်းကတော့တိတိကျကျသိလို့လားသေချာပေါ့သိဒီလောက်အရာအတအစီအတာကောင်းတဲ့အဆောင်ချက်ကောင်းတဲ့ဒီမှာထားတဲ့ရထလုံးတွေကရထလုံးကပည့်ရကိုစားတာအပြင်ကခွေးတော့မဖြစ်နိုင်ဘူးနန်းတော်တွေကမွေးတာတဲ့နန်းသွေးတွေကပြည့်စုံဖြစ်ရမယ်ဘယ်လိုသိနိုင်မလဲဘယ်လိုသိနိုင်မလဲဆိုရင်လည်းနွားလို့ရရက်တဲ့ရက်တဲ့ရေးဆိုတာကတကာရင်ပြောတာပေါ့ဟုတ်လားနော်တရားတရားမဖြစ်ခင်ပေါ့လေဟုတ်လားစန္ဒကမဖြစ်ခင်ပေါ့နော်အဲ့ဒီကျန်ရခေါ်လိုက်ပါတော့ဗျာတဲ့ရက်တဲ့ရဲ့နွားနှုတ်ရဲ့မြက်ရဲ့အဲ့ဒါသုံးခုကိုချိန်ပြတဲ့ခါကျတော့မှအရင်ညှိပြီးတော့မှနန်းသွင်းတဲ့ကခွေးကိုတိုက်လိုက်ပါအဲ့မှာတိုက်လိုက်ပါလို့ဆိုလဲဆိုလဲအဲ့မှာတခါလဲရှင်များအကုန်ချိန်ပြီးတော့မှတိုက်ခလိုက်တာအကုန်လုံးနန်းတဲ့ခွေးကိုအမှားလိုက်တော့အန်လဲအန်ရောဟောညကစားရတဲ့ပေပတ်တွေကုန်ပါလားကဲအဲ့ဒီကျတော့မှရှင်မြင်ပြီဩငါဟာလူဖြစ်ပါရဲ့ကနေခွေးလောက်တော့ပညာမရှိတဲ့ဥတ္တုအတ္တငါပါလားကြည်စမ်းငါပြိဿံတော့အသိဉာဏ်မရှိပါလားဆိုအဲ့ဒီမှာတခါတည်းတို့ဖရာအလောင်းတော်ခွင့်မင်းကိုလေကြက်ကြက်နဲ့နဲ့တခါတည်းဖြီးပြုံနေပူတော်တာကဲရှင်ဘယင်တော်လူသားကနေတော့မှတို့ဖရာအလောင်းခွင့်မင်းကိုဘာနဲ့ပူတော်တာလဲဖြီးပြုံနေပူတော်တာအဲ့ဒီမှာဖြီးပြုံနေခွင့်ဘာမှမဆိုင်ပါဘူးတဲ့အလောင်းတော်လည်းပြောနေဘယ်တော့မှမမြင်ဘူးတို့ဖရာအလောင်းတော်ကပြင်းနကဘာမှဆိုင်မလို့အဓိကအရေးကြီးတာကတော့မင်းจิตတရား7ပါးနဲ့အကြည့်5ပါးဒီစီလုံကြီးစွာဖြင့်သူစရိုက်တရားကိုကြည့်ပြီးတော့မှအသင်မြင်ပြီးတိုင်းပြည်ကိုစောက်ရှောက်ပြီးနေရပါ
ဟုတ်ပါဘူးအသင်အလိုရှိဆုံးအရာကိုသူပြောပါအလိုရှိဆုံးအရာကိုသူတခြားတော့မဟုတ်ပါဘူးတဲ့ဆွေမျိုးညာရကများပြကြတဲ့ခွမျိုးများအပါဝင်ပေါ့ကျန်တဲ့တရားဝင်နေရတယ်ပြီးတော့အလုံးဟာဝိညာဉ်နဲ့ခန္ဓာလေးနဲ့မဟုတ်လို့ဘေးမဲ့ပေးပါဟာအဲ့ဒီကဆိုတော့ဘေးမဲ့ပေးသည်ကဲဖယားလုံးရဲ့ကိုယ်ဖယားလုံးရဲ့ဆွေတော်မျိုးရဲ့ကိုယ်ဒီမှန်နေများအကုန်လုံးနေတိုင်းနေတိုင်းတိုက်ကတိတန့်ချက်ရွှေးသည်နေတိုင်းချက်ကြည့်ရတာပြစ်စမ်းဖယားအလောင်းတော်ဝင်ပြီးကဲလိုက်တော့ဆွေတော်မျိုးတော်ကိုယ်ဒီအသက်ခံတဲ့သက်တည်းငြိမ်းဘူးလားငြိမ်းအေးပါကြရဲ့ကဲသူများကတော့အန်တရပေးသလားမပေးဘူးတဲ့နာကိုလည်းမျက်နှာအောင်ပြောတာမဟုတ်ဘူးသူတရားလောက်တော့အပြစ်ကျင်းသောကုညီမှုတွေနဲ့မကုညီဘူးလားကုညီသလားဟေ့ဆွေတော်မျိုးတော်တွေလည်းကက်တင်လိုက်တယ်လို့လော့ကီဘက်ကကက်တင်လိုက်လို့ရှင်ဘရင်ကိုလည်းတရားဒေသနာဓမ္မသက်ကျမ်းကိုခေါ်လိုက်တာသူတရားအလောင်းတော်ခွင့်မယ်ကြည်စမ်းအဲ့တော့သူတရားအလောင်းတော်ကညာတကနင်းစတင်ကဟောဆွေမျိုးတွေကိုပြစ်ခါမသားနဲ့တင်ဟာတရားပြင်ချင်းရောက်လို့ဆိုတာဖယားဖြစ်မှချင်းရောက်တာမဟုတ်ဘူးနော်นูเซนกาลากระกะไม่ชิ่ญออกล่ะชิ่ญออกล่ะเองだจําไม่รู้สุยမျိုးဆိုแล้วสุย90မျိုး90สุย90ก็ชิบูบีบีเป็นบองบอสุย90မျိုး90ก็ตาตมีเยียๆตีตึดจุดๆป่ะอะล่ะสุย90มั่นท่าสุย90မျိုး90สุย90ก็บูบีบีเป็นบองบอมั่นล่ะอะล่ะบา90แหสุย90မျိုးခုနှစ်ဆက်ဆိုတာကသာသမီးမြေမြေတီတို့ဂျော့ဂျော့ဆာအဲ့ဒီဆွေခုနှစ်ဆက်မျိုးခုနှစ်ဆက်အထက်အောင်အလုံးလို့ဒီခုနှစ်ဆက်တိုင်တိုင်ဒီမိမိရဲ့ညာတိတွေကဆွေမျိုးတွေပါဆွေမျိုးတွေကိုဖြစ်ခါမထားနဲ့သင်္ဃာတရားဖြင့်ချင်းညောင်းလေအဲ့လိုဆွေမျိုးတွေကိုကိုကထောင်းပါတယ်ပေါ့နော်ကိုကသိသိဥသာလေးရှိတယ်ကိုယ်ကအိုနဲ့အိမ်နဲ့တိုက်နဲ့တန်းနဲ့ဆွေနဲ့ငွေနဲ့ယာရုနဲ့ခန္ဓာန္တရာနဲ့ပြည့်စုံတဲ့ဆွေရင်နီးမပြည့်စုံစားတဲ့ဆွေတော်မျိုးတော်တွေလာတဲ့ဆွေရင်ကိုနိုင်တယ်လို့အလုံးတော်မဟုတ်ပါမှာနော်ကိုနိုင်တဲ့ကကပညာရေးတနိုင်ပညာရေးကျမ်းမာရေးတနိုင်ကျမ်းမာရေးစေဝါတနိုင်ရေးစေဝါသာဝတ်တော်နိုင်ရေးသာဝေအဲ့ဒါလေးနဲ့ပတ်ပို့ပြီးတော့များကုညီရိုင်းလိုက်မယ်ဆိုရင်လေစိတ်သာချညာတကာနိစ္စသင်္ကောအဲ့လိုချင်းရောက်တဲ့ပုဂ္ဂိုလ်လေးယောက်ျားတို့ဒီဘဝကသုတသိကျက်သိပါသားတဲ့ဆွေမျိုးတွေကိုကူညီခဲ့တယ်လို့ပြန်တရိယာသိရင်အပယ်မကျဘူးသူတို့နတ်ခန္ဓာအစာရရမယ်ဘောကြရလားအဲ့လိုဆွေမျိုးတွေကိုဓမ္မဝိညာဉ်နဲ့အညီကူညီရိုက်တဲ့စောင့်ရှောက်နေတဲ့ပုဂ္ဂိုလ်ကိုတရားမင်းကြီးကလည်းပါတယ်ရှိခိုးတယ်ယေကဟတပုညာကာရကုလဝံသောဥပတကဓမ္မိနာပုဒ္ဒံပောတိတိတေနမတာမိမတလီဓမ္မေနဗုဒ္ဓံဘောဓိံတိဓမ္မေနတရားတစ်ပြည့်လူအမည်စွာဗုဒ္ဓံဘောဓိံတိကိုယ့်ရဲ့ဆွေမျိုးညာကစသည်အပြင်ကိုကြီးရတဲ့စောက်ချောက်တဲ့ပုဂ္ဂိုလ်တွေကိုငါတရားမင်္ဂရှိကိုပါ၏ကတိတံဆွေမျိုးတွေကိုပြုစုပြို့တော်စောက်ချောက်တဲ့ပုဂ္ဂိုလ်ကိုဘသူကရှိကိုတာလဲတရားမင်္ဂရှိကိုတာဒီနေရာမှာဆွေမျိုးတွေကိုဖြစ်တာတာနှိမ့်ဆက်တဲ့ပုဂ္ဂိုလ်တွေကြတော့လဲဘုန်းကြီးတို့မတရှကကုရဆိုတာကတကုရှိပါတယ်တို့ဘုရားအလောင်းတော်ပါပဲညီကိုနှစ်ယောက်မိမတွေကသိသွားတော့ရှိတဲ့ပစ္စည်းဥစ္စာတွေပေါ့လေအကိုကြီးပြတဲ့ပုဂ္ဂိုလ်ကတံဝေကတွေရလို့အလူကြီးပေးပြီးတော့မှကျန်တဲ့ဒီအမွေပစ္စည်းဥစ္စာတွေပေါ့လေအဲ့ဒါတွေကိုသူ့မှာကလည်းပဲတစ်ဖက်မှာကလည်းညီမှာကလည်းအိမ်တော်ရှိတဲ့တာတယောက်နဲ့သူ့မှာကလည်းဇနီးရှိတဲ့တာတယောက်နဲ့တာတယောက်တွေရှိကြတာအဲ့ဒီမှာမလုပ်လဲဆိုတဲ့အခါကျတော့ဒီတားနဲ့ဇနီးမယားကိုလေအမွေတစ္စည်းတွေအားလုံးနဲ့တကွာညီလေးကိုအပေါ်ဖက်ခဲ့တာငါညီဟာဒီအမွေတစ္စည်းများနဲ့တကွာငါရဲ့ပါလိဖြစ်တဲ့မင်းရဲ့တူရဲ့မင်းရဲ့မကြီးရဲ့ကိုမင်းပြုစုစောင့်ရှောက်လက်ပါကွာငါလေးဓမ္မတော်ကနေနဲ့ငါတော်ထွက်ခြင်းလို့ပါဒါနဲ့တော်ထွက်တရားချက်ခိုးညီဖြစ်တဲ့လူကဘာလို့တပတ်တော့ပစ္စည်းဥစ္စာတွေကိုလေဒီကောင်လေးကြီးလာရင်အမွေခွဲနေရလိမ့်မယ်တဲ့ငယ်ငယ်ရွယ်နဲ့အပြတ်ရှင်းနေတာကောင်းတယ်ဆိုတော့တခါလည်းပဲตุ้มเมยี้บ่เนี่ยกะเลยอเมชื่อมากะเลยโหยิชุมาสุขอตัวขอทาไปได้อาการจ้ะโหจ้ะยีเน่ตัดเลยนะแกตู่อี้งก็บ่รู้ได้จ้ะแลยีเน่ตัดผิดตาไม่กุญญีได้ติหนอกเสร็จได้ตาหนอกเสร็จได้ตาอะแล้วตะโหจ้ะได้อาการจ้ะเปลี่ยนยอดได้แล้วชื่อมาตาลิยอเฮ้อันนี้ตายีชุมแจงได้ล่ะลียีใสไล่ชาไม่ตื้อทําไม่ตื้อแล้วล่ะทําไม่ตื้องาแล้วไปติไม่รู้งาไปติไม่รู้ตัวမမထင်ငါလည်းမပြောဘူးမင်းမသားဘူးမပြောရဲဘူး
ပစ္စည်းဥစ္စာတွေကလည်းသူကအကုန်လုံးချုပ်ကင်သွားတာဖယ်ပြောရမလဲဗျာဒီလိုစည်းစမ်းตาလေးကလည်းဆုံးရှုံးခင်မောဇာတိတဲ့ပုဂ္ဂိုလ်ကလည်းတောထွက်မိမသားတရားဒုက္ခတွေရအောင်လို့ဒီကြားမှာနှိမ့်လိုက်တာနှိမ့်လိုက်တာနှိမ့်ခံလိုက်ရတာตาကလည်းသေးငင်ကလည်းအဝေးဒီလိုဆိုတော့အမျိုးသမီးတစ်ယောက်ရဲ့ဒုက္ခဘယ်လောက်ကြီးမှမလဲကြီးလိုက်အဲ့ဒီမှာလည်းဒီတို့ဘုရားအလောင်းတော်ကအဲ့ဒီမှာကြီးရင်ကနေမှာဇာအပိညာနေရတဲ့အခါကျတော့မှာခါနဲ့သူ့ရဲ့ဟိုလူဘဝတုန်းကကြံ့ရှိခဲ့တဲ့ဇနီးတွေနဲ့ตาတော်ဒီဘယ်လိုနေလဲလို့ဆရာရသေးကကြီးလိုက်တဲ့အချိန်မှာဟာညီဖြစ်တဲ့လူပတ်သက်ပြီးတော့မှသူ့အရင်ကိုသက်တာတွေ့တာသိအဲ့ဒီမှာလည်းခါလည်းဇံပြန်လာပြီးတော့မှညီကိုတရားဟောတာညီကိုတရားနဲ့ညီကပြောင်းရင်းနဲ့ဟိုကတကူတော်နဲ့မြင်နေပြီပဲပြောင်းရင်းတာလည်းအေးကိုယ်ကာယကံကိုယ်ဓာတ်မြန်ကိုယ်ဝစီကံကိုယ်ဓာတ်မြန်ကိုယ်မနောကံကိုယ်ဓာတ်မြန်ငါညီလုတ်ကမြအာကုတ္တရာငါညီလည်းပြန်ပြီးတော့ခံစားမယ်ညီလေးဆိုတော့မှအဲ့ဒီမှာကောင်းတယ်ကြဟောအချိန်တန်းသိလဲသိရောမဟာရောဟုပါနေရကြပါဗျာမှတ်ထားမှတ်ထားမှတ်ထားဆွေမျိုးတွေကိုနှိတ်ကွတဲ့ပုဂ္ဂိုလ်တွေဒီကိုယ်ဆွေမျိုးကိုပြန်ပြီးတော့နှိတ်ကွတ်ကိုယ်ဆွေမျိုးပြန်ပြီးတော့ချင်းကိုယ်ဆွေမျိုးပြန်ပြီးတော့နင်းဆွေမျိုးရင်းချချင်းချင်းအောင်မြင်ရဲ့လက်ခုပ်တီး once more လုပ်ပြရမှာအခုတော့မဟုတ်ဘူးဆွေမျိုးတွေကအောင်မြင်နင်းချင်ရတာနဲ့ချေချင်ရတာနဲ့ကန်ချင်ရတာနဲ့ခြုံတုံးလို့ချင်ရတာနဲ့ဒါလိုလူတွေမရှိလားရှိလားရဲ့ဂတိထားဆွေမျိုးတွေအောင်မြင်တာကိုမကြည့်ဘူးနိုင်ဘူးတချို့မောင်နှမအရင်ချင်းအောင်မြင်နေတာကိုမကြည့်ကြဘူးမဟုတ်လားဟုတ်လားရဲ့ဂတိထားကိုမကြီးသူ့တော်ကိုသူ့တော်မောင်ကိုရရဆက်ဆက်တန်းလိုက်တဲ့ဦးလေးဟာလေသေလက်တည်းရောမဟာရောဟုဝနေမဟာရောဟုဝနေဆိုတာကခါဒီဓွာရကိုပေါက်ထဲကနေပြီးတော့မှလေငရဲမိခိုးရင်းလားဒုမရောဟုဝငရဲမိခိုးရင်းဝင်ပြီးတော့မှသူအစိတ်ဘုံလို့ပေါ့မိခိုးဘုံလို့ပေါ့မိခိုးဘုံနဲ့ဝင်တယ်လို့ပေါ့အစိတ်ငွေတွေဝင်ပြီးတော့မှမျက်လုံးတွေဓွာရကိုပေါက်ကအစိတ်ကြီးပြန်ထွက်တာအစိတ်ကြီးပြန်ထွက်တာโอ้เนี่ยดุมารอบซาละรอบมาเลยไงเยมี่ทวาระกบกบครับอ้าก็อยู่มาทวาระทวาระทวาระกบกบทวาระพี่แล้วมาอมลีบาลีเนี่ยโอ้พี่แล้วมาเดี๋ยวโน่นค้านเนี่ยอ่ะหาตะคาละไอ้มหารอบวะเนี่ยละเลลุหม่องทุละกบกบเลื่อยมาหาไปได้กันแล้วขยิงกว่าอยู่ท่าดอกซุสุหมิยอสุหมิได้อาการแล้วมาไอ้มาตะคาละสุหมิรออาการอะไรอยู่อยู่แล้วมาทําไม่ลงๆใช่ได้ตั้งลงนี่จ๋ามาညှက်ထိုက်လိုက်တာအဲ့တော့ပြီးတော့မှ guest ဆိုတော့ဇွန်းဆိုလောက်ငါငါကြော်လို့ជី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 ဆိုတော့အာဩခံလိုက်ရတာရဲ့လို့ဘယ်လောက်ဒီမဟာရောဟုကငရဲကိုခံရတယ်လို့မေးရင်ငရဲတဲ့ငရဲတဲ့နော်ငရဲတဲ့အနှစ်ကိုးကတိနဲ့6တန်းငရဲတဲ့ငရဲတဲ့ငရဲတဲ့ဘယ်လောက်တန်းကိုးကတိနဲ့6တန်းအမလီဩငရဲတဲ့မဟုတ်ဘူးငရဲတက်က6ပေါင်းငရဲတက်လောက်တော့အနှစ်6ပေါင်းခံရမှာငရဲတက်အနှစ်6ပေါင်းငရဲတက်အနှစ်6ပေါင်းတော့အဲ့ဒီမဟာရောဟုကငရဲတရက်ကိုလူအနှစ်နဲ့တွဲ့ရင်6ဂရိနဲ့2ပေါင်း6ဂရိနဲ့6ပေါင်းမဟာရောဟုကတရက်လူအနှစ်နဲ့တွဲ့ရင်6ဂရိနဲ့6ပေါင်းဒါတကူရအစ်တက်ပေါ်ရတဲ့အရှင်သာအရှင်မမောက္ကလံကိုရိုက်ငရဲဒီကြွပြီးတော့မှကြက်ကြက်နက်နက်ဆက်ပြီးတော့မှလူပြည်ပြန်ရောက်ပြီးတော့မှညာတကာနိစ္စသင်္ခဟမင်္ဂလာမပြည့်စည်ချတာဖြစ်နေကိုယ်ပြန်ဟောလို့တိခွင့်ရတဲ့တရားလို့မှတ်ပါအဲတော့ကုညီနိုင်ရင်ကုညီပေးပါကုညီနိုင်ရင်မင်္ဂလာဖြစ်ပါလေအာမင်္ဂလာဖြစ်အောင်တော့မနှိမ့်ဆက်လိုက်ကြပါနဲ့လို့လေးစားစွာတိုက်တွန်းပါလေအားလုံးကြရလားဒီဒါကြောင့်မလို့အကူကြီးတောင်းတဲ့ပုဂ္ဂိုလ်ကလည်းအခြေအနေနဲ့အချိန်ကာကိုကြည့်သူ့လိုကိုယ်လို level ကြီးကြတော့အကူကြီးတောင်းသူ့လည်းမကယ်နိုင်ကိုယ်လည်းမကယ်နိုင်နှစ်ယောက်သားနှစ်ဦးသားနှစ်မိသားစုစစ်စစ်ရင်ဝင်ရှိမှာပေါ့ဟုတ်ပါဦးလားတခါလေအလိုက်ကြည့်ကြဖို့လည်းပဲအကူကြီးတောင်းတဲ့ပုဂ္ဂိုလ်ဘက်ကလည်းအလိုက်ကြည့်ဖို့မလိုလားလိုသလားဟေ့ထောင်းတာတဲ့ပုဂ္ဂိုလ်တွေဘက်ကလည်းအကူကြီးရိုင်းမင်းကြဖို့မလိုလားလိုသလားဟေ့ဘာတင်ကဟောလဲညာတကာနင်းစာတင်ကဟောသိညို့ထောက်ပတ်တဲ့နေရာမှာလည်းအပြစ်ကင်းသောထောက်ပတ်မှုနဲ့ထောက်ပတ်တာကိုမလုံလားလို့သလားဟဲ့ထောက်ပတ်သွားတော့လည်းဘလောက်ကျေးဇူးများတယ်လို့မေးရင်မဟာဘုန်းကြီးတို့ဓမ္မိကဥပဒ္ဒတာတာဝတိပါဝတိမှာအဲ့ဒီဒါယကကြီးကလေ
ဘုရားရှင်ကိုရောမြတ်ကြီးတာဝတိမြို့ကိုရောက်တဲ့အခါကျတော့တရားရဲ့အမြဲစိတ်တက်ကြတော့တရားနာသွားတယ်တရားနာသွားတယ်ဘုရားရှင်ကိုရောမြတ်တရားဟင်တရားတရားလားတရားတရားလားအဲ့ဒီမှာတရားတရားတွေနာပြီးတော့မှခန္ဓာပေါ်ပါရအောင်လုပ်တော့တာလေအဲလုပ်လိုက်တော့ခန္ဓာပြည့်ပြည့်မှသစ္စာသိတဲ့ဉာဏ်ကသိသွားတဲ့ဒိဋ္ဌိဝိသိကိစ္စတွေကသမုဒယရေဖြစ်ရမြင်ရသိရကသစ္စာဘယ်နှချက်လဲဟဲ့ဟောသူကလည်းသစ္စာသိအောင်အရင်တော့ဖြစ်ပြမြင်အောင်စူးစမ်းတာစူးစမ်းကြလားရေဘူသုလာသောတာပန်ပေါ့ဗျာဖြစ်ပြမြင်ရင်ဘာသောတာပန်လဲသုလာသောတာပန်သောတာပန်အငယ်စားလို့မှတ်လိုက်ဖြစ်ပြမြင်ဘာအငယ်စားလဲသောတာပန်အငယ်စားသုလာသောတာသုလာကတော့ဗျာဗုဒ္ဓတ္တစရိယလမ်းစဉ်တိုင်းသူကိုယ်တိုင်လည်းအရင်ဆုံးသစ္စာသိအောင်မလုပ်ဘူးလားပြီးတဲ့အခါကျသူ့ရဲ့သားတွေသမီးတွေကိုအကုန်လုံးခေါ်ဖရားကြောင့်ကိုသွားတရားနာခိုင်းတယ်အကုန်လုံးတရားတွေသိချဖြစ်ပြနေချင်းကြောင်းကျုပ်တွေသိယုံနာကိုရှင်းတယ်လို့နားကြအဲဒီမှာနေပြီးတော့မှနောက်ကျတော့သူကဒီလောက်တွေအားမရတော့မနဲ့ဩဒီလောက်ကျေးဇူးရှိတဲ့သာသနာကိုတလောကလုံးကကျေးဇူးများလာတဲ့သာသနာငါထောက်ပါမယ်ဆိုတော့ဓမ္မိကဥပတကအဖွဲ့သူဖွဲ့ပြီးတယ်ဖွဲ့ပြီးတော့ရာကျိုးယွာကျိုးတိုင်းကျိုးပြည်ကျိုးအပြစ်ကင်းသောအလုပ်တွေနဲ့စောင့်ရက်ပြီးတော့မှကျေးဇူးဆက်တယ်လမ်းမကောင်းဘူးလမ်းခင်းဒါရမကောင်းဘူးဒါရခင်းရံမငွေတွေစုဟာအာယုဇနိကနေဇနိကဝါဒုတင်ငါကထင်းတင်ငါညတဲ့မှာဘယ်သူကျမကြီးမကောင်းဘူးအခုလို့နာမှုကူကြီးအတင်းလို့ပေါ့ဒါကြောင့်မို့ဆွေမျိုးတွေကိုပြစ်ခါမတာနဲ့တင်ငါတရားပြည့်ချင်းမြောက်လေတန်းစင်ပြမျိုးလူလူအကျိုးတယ်ဖို့ဆောင်ရစီအဲဒါမှဗုဒ္ဓဝါဒကဗာမင်္ဂလာတွေအဲ့ဒီဓမ္မိကဥပဒကလေဒုက္ကရနဲ့သစ္စာတရားကျူးသားတော့ညာရကသစ္စာသားရီသမီးတို့ကလည်းသစ္စာသိအောင်မသိဘူးလားပေးသလားပြီးတော့လေကျန်တဲ့အတိုင်းဝိုင်းလေသူဖွဲ့စည်းရတဲ့ဓမ္မိကဥပဒကအဖွဲ့တစ်ဖွဲ့တစ်ဖွဲ့ကိုလူပေါင်း900ရှိတယ်အဖွဲ့ကွဲပေါင်း900ကျော်ငါးငါးလီ25လူပေါင်း3သိန်းဝန်းလောက်ရှိတယ်အဲ့ဒါအများအကျိုးပေးဖို့ကြတာနော်သူတို့အဲ့ဒီမှာအသိနဲ့ပေါ်ဆိုအများအကျိုးတွေပေးဖို့ဒီလိုနဲ့ဓမ္မိကမှလည်းရှိတာတခြားလားခန္ဓာလားဟဲ့ခန္ဓာရှိမသိပဲနေမှလားသိမှလားဟဲ့ဟောသိမှဗျသေးတဲ့သင်္ကန်းကြီးကြတဲ့အခါကျတော့ဟိုးတခါတည်းပဲသာရုသမီးတွေဘုရားကြောင်းမသွားနိုင်လို့တန်ဃာတော်ရှင်များတွေသင်ပေးပါဒါနဲ့တန်ဃာတွေကြွလာသင်္ကန်းကြီးပြန်ဟုတ်ပါလားဗျာပြောတရားနာတယ်သင်္ကန်းကြီးဗာတရားနာမလို့ရှင်များဒီတော့သင်္ကန်းကြီးသင်္ကန်းကြီးလို့ဆိုတာဖြူလီကလည်းကြွနေပါနဲ့ဗျာမဟာတတိပဒံတရားခန္ဓာဉာဏ်ရောက်ဝိပဿနာရှုတရားသစ္စာတရားကဟောပါဗျာမှတ်တာကိုသင်္ကန်းကြီးဘယ်တရားနာမှမသိနိုင်ဘူးလေခန္ဓာဘာရောက်တဲ့တရားနာမယ်ဟုတ်တယ်တမန္တာတကဝါလေသူအတ္တရာကစားတဲ့ဒေဝတာတရမမုနိရသာသာရှင်တို့ကလည်းဘာမှမသိဘူးကျမ်းမာရေးခေါင်းတို့ကလည်းဘာမှမသိဘူးပါဠိတွေရှိရှိတော့သိသလားအဲ့ဒါကိုနာမည်ကောင်းယူတော့မှအခွင့်ကောင်းယူတော့မှအမလေးနားကောင်းကောင်းအောင်လည်းသေကံမိသူမှနာသွားပြီးတော့ပုရိသကိုထွင်ပေးတယ်တော်ပါလေလေအသေးနဲ့တားနဲ့ဆိုင်ပုရိသကိုနဲ့တော်ပြီးတော်သေးတာပေါ့အကျိုးများတာကိုချိန်ရပါလားအဲ့ဒီပါဠိလိုရွတ်နေတဲ့ကိုယ်ကိုဖွင့်နေမဲ့အစားမြမစကားမြမနဲ့ပြည့်ပြင်းအောင်ခန္ဓာညာရောက်အသေးခက်အောင်အလုတ်တရားနဲ့ပတ်သက်တာလေးတင်ပေးတဲ့တရားကိုဖွင့်ရင်ပုံမကောင်းတာကောင်းတာအဲမှတ်ထားသိမဲ့လူတွေမို့လို့ဟုတ်တယ်လေအမလေးအားအံကယ်မသွားနဲ့ခန္ဓာရှိတဲ့နည်းချင်းမသိမဲ့နေမှာသိမှလားဒါပြန်ကိုသေးကလေးဘယ်လိုတရားကိုနိုင်ရမလဲဟဲ့သစ္စာတရားလားတခြားလားခန္ဓာညာရောက်တရားလားဟဲ့ကန္နကန္နမြောက်တရားကိုနာပေါ့ဗျာနာနာကတရားနာညာငါခန္ဓာလဲဟောလက်ရင်ကနေဖြည့်ပြင်းဖြည့်ပြင်းမဖြည့်ပြင်းမဖြည့်ပြင်းဖြတ်သွမျောသွားတယ်ဖြတ်ကနေမျောတဲ့တော့ဟိုနတ်တိချက်တကနယထာ6ခင်းကဲနယထာ6ခင်းသူယထာ7ပါးငါယထာ7ပါးသူယထာ7ပါးငါယထာ7ပါးလာလူလူနေတဲ့အခါကျတော့ဒီကလည်းပဲတရားနာရင်ကနေမျောသွားတာဟုတ်ဗျာနောက်တော့ဖတ်သတိချင်းနဲ့ဟာနေပါအောင်နေပါအောင်ဆိုတဲ့အဖြစ်ပဲမျိုးပေါ့လက်ကလေးနဲ့ကာပြလက်ကလေးနဲ့ကာပြတယ်ဒီနေ့ကဘုန်းကြီးဘုန်းကြီးရဲ့တရားကြီးဥပဒကတရားကြီးအာလုံတို့ရဲ့ကျေးဇူးရှင်တို့တော်ပြောရမယ်တို့ဥက္ကဋ္ဌကြီးအတွွှေသူကျေးဇူးကြောင့်မလို့ဟာဒီအာဝါတကြီးဟာဒီကောမဒီလူကြီးတွေရဲ့ကျေးဇူးကြောင့်ဒီအာဝါတကြီးတို့ပြီးခိုးပြီးတော့မိုးလုံလေးလုံးတရားနာခွင့်ရတာနော်ကြီးကြီးလေးလေးတရားနာခွင့်ရတာနော်အဲဒါကြောင့်ကျေးဇူးကိုသိသိတဲ့တိုင်တို့ကဘာလုပ်ရမလဲဆက်ရမှာတို့တို့သာသနာတော်ဝန်ထမ်းဆောင်နဲ့မနိုင်တဲ့ဝန်တို့နိုင်တဲ့ဘက်ကနေတော့ထမ်းမယ်ဆိုတော့စိတ်ကိုမွေးဖို့မလိုဘူးလားလိုသလားဟဲ့ဒါကြောင့်ထမ်းကြသမားယောဂီတွေနဲ့တူဘုန်းကြီးလည်းထမ်းပါပါဟုတ်ရဲ့လားဘုန်းကြီးလည်းထမ်းပါပါသူတို့လည်းတော်ဝန်ထမ်းနေကြတာပဲဟာဒီရေသားကြီးတုတ်တဲအောင်ဖြစ်တဲ့အောင်ကိုတို့တန့်ရှင်းအောင်
Pura andre ki ang soro aku mahayan dalil di sana. Kalau kan aku pujar ano, poni lumba malu pujar di dalam. Kau mana? Agaknya parvi cici ni tu, lalu le poni kan menyemu sedasa. Kalau poni menyemu, elu parvi wajib ama. Aku degai poni tu ni tu aji. Degai le poni ji berama. Jom le. Biro le degai, kau mian wan apa sih? Si le kau alu ni. Poni aku le kali pi le. Punya tu lagi susah. Kita punya cip, kita mahu tukar kuat, kita mahu kerja kena tak susah. Aluk jono yang mana? Tak semua orang kena demi. Kita dari cawan kau mana? Kita kau bawa. Bawa dia kita yang lebih yang punya. Punya suruh dia pergi ke mana juga. Anja itu dua tipu tarik. Bukan dia lancar ni, mana ni tu dia. Tahu tak lah? Dajam lu, amnya aju beti bu, nyerga nesa kena, suy mule ku pikam dana, tengah hari ni cium ni, tapi suy mule lulu aju, tebu ya sausi, dilo turukang saja, mengelana dia tu nampu kuriya, apa itu aku kaya ni no, tu kiri nadi mata te, wetta birda, bodena ariya aku kujuri cuci dasar dijawe, alu aja na, ena wah nadi cakap kat lari kat jauh, tu alat kiri dah, talai dia kat jauh, aku tiang hodir tengah hari, oh tengah dia. Tu nak kaji dia, nak kaji dia tu tangan dia cuat doa tu, tangan cuat doa, tangan dia cuat doa, cuat doa dia kaji tu, hingga tengah dia teri leya, jalan leh pun leh pun leh, heh, oh, tapi tu ye, tahu ye tangan dia, heh, tapi dia kuna na, utoro utoro sudah dia punya, leh tajar lagi, oh, tapi tu ye. Pihaga, kita ngari gitu baron, tak ada mampu. Oh, nadi cakapkan saya dah cakap ngali, tu ya dah cakap, saya dah cakap ni. Pihaga bukan dulu ni lo, pihak ni oh, pihak ni lo, pihak kenal ini bawa lo. Nada mina kari utara, yang nangar utara. Oh, pihak pemalas ni, pihak pemalas ni, tak pemalas ni ya tak. Tapi lo lama ni ya mu, taro lama ni. Pihak kayang orang ni mampu bani, kayang orang ni mau bani. Tapi lo siap lo lo. Oh, tapi lo nada kelai dah. Apa yang orang dah jual aku, apa yang ni? Hotelik, sosor aga apa yang sosor ni? Tadi ni dia, motor biasa ni, biasa sosor aga mampu ni dia. Tadi ni dia sosor aga ni mana he? Kaya ni ni ni, lola huri ya, sesuai ni tu ya lah. Macam tu, dia kata aku cuba je macam tu aja. Eh, ni, kami tu macam mana? Kek, kami, kaji, kaji lah. Eh, makan kau ni baru tak sih, sih barang ni. Kek, juga. Adik bangun, kan? Taruh kami tu. Nabi pernah cakap, apa cakap dia tu dia? Nabi cakap, baca kau tu, tu dia kau semua tu. Hari lo tu dia kau, oh tu dia macam ni. Anakan yang main ni sini dia ada sama kala yang saya sih dia. Anak anakan yang main ni, terus dia aku nara, sama lo. Ada, kau tu agak tu orang song lo, tu cara dia. Kek, tapi ni, tapi, pilih lain ni, tu dia naya kan sunat. Ipan kau ni supaya dia dah. Ada dia ni, apa? Nalai sanggup. Panggung yang kena, ha panggung ada, tet. Kau kena yang le yang kau le kena. Si metu namu tu, tu le le si metu. Adem ah, oh tu lah. Ada tu. Macam tu, panggung tu le le si metu lah. Tu barai tu. Eh, ada. Pebi lain le, na uzoma, naya tak uzoma. Panggung ni si metu. Taru mana ni na, temi luar mana. Kek. Pebi emu pun main, no. Pebi dah beri. Adi dia ni ada dia. Sebab ni aku dah ya semua awal dari Melayu tu dah mah. Nyarakan ni dah tengah tu dah mengelakar tu mesti soal tu je. Anawazani kamani apa dia kian? Apa dia kian dah cuci sahaja muka ni mampu muri na. Loka di kongjo tu cetak tu mesti cuci sahaja. Seniur itu le kuni ba. Loka di kongjo itu le cuci ba. Kau tu le cetak dia aw cuci ba. Kau tu cetak dia dari bauta ta seria. Swimur itu sesuatu yang susah berabi, nyata dah seria. Loka di kau saja itu apa sih yang susah berabi? Loka dah seria, seria mana tuh? Seria tungtuh cinta le, pokoknya mati gini reguga, jauh jauh macetin deh macet. Tuk tigo kau sama sama ni mula ni ni lah. Mati gini reguga, naya dah cakap dengan saya ada, tu dia cakap, naya dah cakap tu. Ni orang tu dia tuk tigo song. Sewa orang yang nak kena, taruh jarum esok. Yang kita lihat, ibu ko, wanita itu malah, wanita itu yang malah. Hei, mana itu malah, siung itu malah hei. Kek, siung ini, kerja ini, nyatakan ini sah dengan mengelani. Yang kita lihat, pergi tu. Anak wanita ni kamera ni mengelani, dia semua kita mah, seria benar tu, siapa le?
ြင်းချင်းရင်အရင်ဆုံးကိုယ်တဏ္ဍာန်ဘာတိအောင်ရင်လောရမလဲသစ္စာဖြစ်ခြင်းခန္ဓာပေါ်ဘာရောက်လောရမလဲကဲလွတ်လိုက်တော့ခန္ဓာဖြစ်ပြဘာသစ္စာဟေးပြီးတဲ့ဉာဏ်ကတည်သွားတဲ့ကိရိတာရင်းကသမုဒယရရဲ့ချုပ်ရဉာဏ်တရားကသစ္စာမနဲ့ချက်ပါလေသစ္စာ၄ချက်ကပိုက်ပြီးတော့ရောဂုတုသုတိကြမှာဆိုစိတ်တ္တဝတ္တဗိဒတဘုံသေးတာအရိယပုဂ္ဂိုလ်မရှိဘူးလားဖြစ်မလားဟေးအဲ့ဒါကြောင့်ဂတိပြောလိုက်တဲ့တရားတော်တော်ဆုံးနေနော်ဆွေမျိုးတို့ကိုကာရနှိမ့်ဆက်တဲ့အတွက်ကြောင့်မလွန်လဲမဲ့မဟာဝရုပနေကြဘူးဆွေမျိုးတို့ကိုထောက်ပံ့ကုသီလောကကြီးကောင်းတိုင်းကိုကိုယ်တိုင်သက်တာတရားကိုစူးစမ်းတဲ့အတွက်လည်းပဲမသိခင်မှာဝတ္တဗိဒ္ဓဘုံစံအရိယပုဂ္ဂိုလ်အဖြစ်နဲ့နေရဖို့အတွက်နိုင်တာ6ဆင်းရစီးကျုပ်ဘုံကိုလည်းပဲပုံကြီးကျေးဇူးအများကြီးတောင်းလာဆက်ကြလားအဲ့တော့တို့အာလုဒကဓမ္မတွေကဘယ်ဘာသာဝင်တော့အဲ့တော့ဗုဒ္ဓအလိုတော်ဆရာအတိုင်းမင်္ဂလာပြားနဲ့အညီစူးစမ်းနိုင်ရင်ဒီဘဝတော့တာမတည်ဘူးလားသိနိုင်သလားဒီဘဝမတည်အာမငနဲ့ဒုတိယဘဝသောတာပန်မတည်ပဲဒီမှာလားတည်မှာလားဟဲ့သောတာပန်တည်ပထမနိဗ္ဗာန်မရဘူးလားဧတံဧကတုသောသရိယာသုံးပေညာတတာသရိယာမင်္ဂလာနဲ့အနာဝသနိကမ္မနိမင်္ဂလာတို့ကိုရှင်းပြချုပ်ကိုပွားများအထုသောပုဂ္ဂိုလ်သည်ဧတံဧကတုသောမင်္ဂလာတရားကိုရှင်းပြချုပ်ကိုပွားများအထုသောပုဂ္ဂိုလ်သည်မင်္ဂလံနိဗ္ဗာန်တည်ဟုသောလောကုတ္တရာမင်္ဂလာတို့ဟောတုမုတ်ချမသွေရရှိပါလိမ့်မယ်ဒီမင်္ဂလာကိုကြည့်ရင်လက်တွေ့တာအတုံးချမယ်ဆိုရင်လောကုတ္တရာမင်္ဂလာမရပဲဒီမှာလားရမှာလားဟဲ့အဲဒါကြောင့်လောကုတ္တရာမင်္ဂလာနိဗ္ဗာန်ဝတ္တဗိဒ္ဓဘုံစံအရိယပုဂ္ဂိုလ်ဖြစ်နေဆိုရင်သရိယ၃ဆွေကျင့်တတ်သိဆိုတဲ့တဏှိတရားကိုနာပြီးတော့သရိယ၃ပါးနဲ့ပြည့်စုံအောင်ကြိုးစားနဲ့အားထုတ်ရကြပါလို့စိုက်တည်နေတဲ့ဂိုင်းနိုင်စီတော်ကြအောင်ဆိုကြပါ